အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ပေါ့เนาะညီမကအခုလက်ရှိပေါ့เนาะအလုံးသိကျင်နေကြတယ်ဖင်လန်နိုင်ငံရဲ့ပေါ့เนาะအဆိုပြုထားတဲ့ဥပဒေနဲ့ပတ်သက်ပြီးတော့မာညီမရဲ့အမြင်ကိုညီမပြောပြပေးသွားပါမယ်အဲ့တော့ဒီဖင်လန်မှာဆိုလို့ရှိရင်ပေါ့เนาะများသောအားဖြင့်ပေါ့เนาะအစိုးရစီကနေပေါ့เนาะရှောက်လို့ရတဲ့ benefit တွေရှိပါတယ်ဥပမာအားဖြင့်ဆိုလို့ရှိရင်အလုံးလက်မဲ့ benefit တွေနောက်ပြီးလို့ရှိရင် housing allowance စသဖြင့်ပေါ့เนาะရှောက်လို့ရတယ်ပေါ့เนาะအဲ့လိုရှောက်တဲ့ခေတ်မှာလည်းပေါ့เนาะအကျိုးကြောင့်စီလျော်ပြီးတော့သူတို့သတ်မှတ်ထားတဲ့ပေါ့เนาะအချက်တွေနဲ့ kait နေတယ်ဆိုလို့ရှိရင်တော့ဒီရှောက်ထားတဲ့ benefit တွေရနိုင်ပါတယ်ညီမထင်ပြောရမယ်ဆိုလို့ရှိရင်တော့အခုဒီဖြစ်ပျက်နေတဲ့ပေါ့เนาะအဓိကအချက်တွေကတော့အပေါ်မှာညီမပြောထားရဲပေါ့เนาะထောက်ပံ့ကြေးကိစ္စတွေနဲ့သက်ဆိုင်တယ်လို့ညီမထင်ပါတယ်အဲ့တော့လူတွေအများကြီးကပေါ့เนาะအလုံးမလုပ်ဘူးအလုံးမရှာဘူးအစိုးရစီကနေထောက်ပံ့ကြေးနဲ့နေနေတဲ့သူတွေရှိတယ်ပေါ့အဲ့တော့လူတိုင်းကိုမဆိုလိုပါဘူးတချို့ဆိုလို့ရှိရင်လည်းအလုံးချက်ချင်းရှာမရလို့စာဝင်နေရေးပြေးလည်အောင်ရှောက်ကြထောက်ပံ့ကြေးရှောက်ကြတဲ့သူတွေလည်းရှိပါတယ်အဲ့တော့သူတို့တွေကပေါ့เนาะဒီအစိုးရဘက်ကနေဒီနိုင်ငံသားတွေရောဖင်လူမျိုးတွေရောထောက်ပံ့ကြေးပေးရတာကိုသူတို့မကြိုက်ဘူးပေါ့เนาะအထူးသဖြင့်သူလိုမျိုးမဟုတ်တဲ့ဒီနိုင်ငံသားတွေကိုထောက်ပံ့ကြေးပေးရမှာသူတို့မလိုလားဘူးသူတို့ကပေါ့เนาะအခုဘာလုပ်ချင်လဲဆိုတော့ခါစားတော့ထောက်ပံ့ကြေးတွေနေထိုင်ခွင့်တွေနိုင်ငံသားရှောက်ခွင့်တွေကိုလွယ်လွယ်မပေးချင်ကြတာပါဒါတွေကိုရှော့ချဖို့အတွက်ကိုတင်းကျပ်လိုက်တဲ့သဘောပေါ့เนาะအခုဒီဟာကအစိုးပြုထားတဲ့အဆင့်ပဲရှိပါသေးတယ်တကယ်အတီမပြုတ်ရသေးပါဘူးဒီအချိန်မှာဘာဖြစ်သွားလဲဆိုတော့နိုင်ငံသားသားတွေအားလုံးကဒီနိုင်ငံမှာအလုံးလုံးပြီးတော့ဒီနိုင်ငံရဲ့နိုင်ငံသားတွေအတိုင်းအခွန်ပေးဆောင်နေရပြီးတန်းတူအခွင့်အရေးမရတဲ့ဥပဒေအဖြစ်နေတဲ့အတွက်ကြောင့်မလို့ဒီတချို့တွေကပေါ့နော်ဆန္ဒထွက်ပြကြပါတယ်အဲ့တော့ဒီပေါ့နော်အစိုးရအသစ်တက်တိုင်းဥပဒေတချို့ကတော့ပြောင်းတာပဲပေါ့နော်နောက်ဆိုရအသစ်တက်လည်းပြောင်းနိုင်တာပဲအဲ့တော့ညီမကပေါ့နော်ညီမဒီမှာနေတော့ကပေါ့နော်ဖင်လန်ရောက်ခါကြတော့ကဆိုလို့ရှိရင်ဥမာပြောရမယ်ဆိုရင်ပေါ့နော် strike တွေရှိရပေါ့နော်ညီမတို့ရောက်ခါကြတော့ကယထားတွေမထွက်ဘဲနဲ့ strike လုပ်တာတွေကြုံခဲ့ရတယ်။နောက်ဆုံးပေါ့နော်နှစ်ဖက်ညှိနှိုင်းပြီးတော့အဆင်ပြေသွားတာကိုလည်းတွေ့ရတယ်ပြောချင်တာကပေါ့နော်ဒီဥပဒေအစိုးပြုထားတဲ့ဥပဒေနဲ့ပတ်သက်ပြီးတော့အရင်ကြီးမစိုးရိမ်ဖို့အတွက်ကိုပြောချင်ပါတယ်။ဒါညီမရဲ့တဦးတယောက်တည်းအမြင်နဲ့ပတ်သက်ပြီးတော့ပဲညီမပြောပြပေးတာပါ။ဘာဖြစ်လို့လဲဆိုတော့ဒီညီမတို့ပေါ့နော်အခုအားလုံးလာမင်းနေရပေါ့နော်လာဖို့တန်းတန်းနေလာဖို့ပြင်နေတဲ့သူတွေအတွက်ပေါ့နော်ညီမအနေနဲ့ညီမတယောက်တည်းညီမတဦးတယောက်တည်းရဲ့အမြင်ကိုညီမထပ်ပြောပေးပါမယ်။အခုကြားနေရတဲ့အစိုးပြုဥပဒေအသစ်မှာပါတဲ့အချက်တွေထဲမှာចောင်းသားတွေအတွက်အရင်ကြီးစိုးရိမ်စရာမရှိဘူးလို့ညီမထင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ចောင်းသားတွေကညီမတို့ဖင်းစာကိုတင်ပြီးမှဒီဘက်ကចောင်းနေမှာပညာရေးက free တက်ခွင့်ရတာပေါ့နော်။အဲ့တော့ចောင်းမှာလည်းဖင်းလို့ပဲဆက်ပြီးတင်တဲ့အတွက်ကြောင့်မလို့ဘာသာစကားအတွက်ကဒီចောင်းသားတွေအတွက်ဆိုလို့ရှိရင်စိတ်ပူစရာမလိုတော့ဘူးပေါ့နော်။အကယ်၍မြန်ဖြေရမယ်ဆိုလို့ရှိရင်လည်းဖြေရုံပဲပေါ့နော်။အဲ့ချိန်မှာတော့ဒီဘာသာစကားကိုတော့အရင်ကြီးမခက်ခဲတော့ဘူး။နောက်ပြီးတော့လေဒီ vocation နဲ့တမားတွေပေါ့နော်ចောင်းပြီးတာနဲ့အသက်မွေးဝမ်းကြောင်းပေါ့နော်ဒီနိုင်ငံရဲ့အစိုးရရဲ့အတိမတ်ပြုအသက်မွေးဝမ်းကြောင်းဒီပလိုမာလက်မှတ်တွေပေါ့နော်အဲ့လက်မှတ်တွေရပြီဆိုလို့ရှိရင်ဒီနိုင်ငံမှာအလုပ်ရှာလို့ရှိရင်အလုပ်ရဖို့ရာခိုင်နှုန်းကအရန်များတယ်။ဘာဖြစ်လို့ဒီလိုပြောရလဲဆိုတော့ဥပမာပေါ့နော်ညီမဆိုလို့ရှိရင်ဒီ nurse နဲ့ပတ်သက်ပြီးညီမအလုပ်တွေအများကြီးရှောက်ခဲ့တယ်ပေါ့နော်။အဲ့တော့ nursing background ညီမမှာဘလုံးဝမရှိဘူး။လက်ရှိညီမ practical nursing တက်ပြီးတော့ရထားတဲ့ credit score ပေါ့နော်73မှတ်ကျော်နဲ့ညီမရှောက်ခဲ့တယ်။အဲ့တော့ဒီ interview တွေမှာညီမကဘာမေးလဲဆိုတော့ပေါ့နော်credit 60ပဲတော့ပြီမှာလဲ credit 60မပြည့်သေးပြီမင်းနင့်မှာရောလုပ်ငန်းအတွေ့အကြုံရှိလားဒါတွေမေးပြီးရော credit 60ပြည့်လို့ရှိရင်နောက်တစ်ချိန်ပြန်လျှောက်ပါဆိုပြီးတော့သူတို့ကပြောတယ်ပေါ့နော်ဆိုလိုတာကညီမတို့ဒီ nest အလုပ်ကပေါ့နော်ဖင်နိုင်ငံတနိုင်ငံလုံး demand ဖြစ်နေတဲ့အလုပ်ဖြစ်တာပေါ့နော်အဲ့တော့ခါကြတော့ညီမတို့ဒီ credit 60ကဘယ်တော့ပြည့်လဲဆိုလို့ရှိရင်အကြောင်းကိုလည်းပုံမှန်တက်မင်းအကြောင်းအလုပ်ခိုင်းတဲ့ assignment တွေ presentation တွေပေါ့နော်အဲ့ဒါတွေပုံမှန်လေးလုပ်မယ်ဆိုလို့ရှိရင်အကြောင်းတက်ပြီးတစ်နှစ်ပြည့်လို့ရှိရင် credit 60ကပြည့်ပြီတို့ပဲလေတချောင်းနဲ့တချောင်းကတော့တူကြမှာပဲတူမှာနော်ကျောင်းပြီးရင်တော့ညီတို့ဒီ credit အမှတ်တွေပြည့်ပြီးဒီပလိုမာလက်မှတ်ကင်ထားလို့ကတော့အလုပ်ကတော့ပေါ့နော်ကျင်းသေးပေါ့ရနိုင်တယ်မျိုးပေါ်မှာမရနိုင်ဘူးဆိုရင်တော့ဒါနောက်ဆုံးစင်ပြောရအောင်နော်မျိုးပေါ်မှာမရနိုင်ဘူးဆိုရင်တော့မနေပြီနေဒီဘက်မှာတော့ကျင်းသေးပေါ့ရနိုင်တဲ့အလုပ်မျိုးဒါကညီမဥပမာပေးပြီးတော့ညီမပြောပြပေးတာပါအလုံးနှစ်လအတွင်းရှာမရရင်ပြန်ရမယ်ဆိုတဲ့စိုးရင်ပူမှန်မှုအတွက်ကိုစဉ်းစားလို့ရအောင်ညီမပြောပြပေးတာပါနောက်တစ်ချက်ကဖင်လန်မှာအသက်ကြီးပိုင်းနေများပြီးတော့လူငယ်တွေနည်းနေတာပါကလေးမွေးဖွားတော့ကလည်းရော့ချနေတဲ့အတွက်ကြောင့်မလို့လူငယ်တွေနည်းလာတာပါအဲ့တော့ဖင်လန်နိုင်ငံအရင်ကောင်းနေပါတယ်လို့လည်းညီမမပြောပါဘူးမကောင်းတဲ့အရာတွေလည်းရှိပါတယ်မှန်ပါတယ်အားလုံးကငွေအများကြီးရင်းပြီးမှလာဖို့လောက်ကြတာပါတချို့တွေဆိုလို့ရှိရင်ချင်းငါးပြီးလာကြမဲ့သူတွေလည်းရှိပါတယ်
ဖင်လန်လာဖို့လုပ်နေတဲ့သူတွေလှုပ်လှဆတန်လန်းနေပေါ့နော်အချိန်နေငွေတွေရင်းပြီးတော့မှဒီကြောင့်မှ PR တို့နိုင်ငံသားတို့ဖြစ်ချင်တာပဲအားလုံးရဲ့စိတ်ကိုနားလဲပါတယ်ကိုတိုင်လဲ PR တို့နိုင်ငံသားတို့ဝတ်မှတ်ပြီးတော့လာခဲ့တာပေါ့နော်သို့ပေမဲ့လည်းအကြောင်းအရာအားလုံးကိုစဉ်းစားချင့်ချိန်စေချင်တယ်တေချာစဉ်းစားစေချင်ပါတယ်တေချာတာကတော့ပေါ့နော်ဥပဒေတစ်ခုအတည်ပြုဖို့ဆိုတာဘတ်ပေါင်းစုံကနေညှိနှိုင်းပြီးမှဖြစ်လာတာပါအခုညီမပြောချင်တာကအားလုံးကကြောင်းလာတက်မှာစာလာတင်ကြမယ်ကြောင်းပြီးလို့ရှိရင်ဒီဖင်လန်နိုင်ငံအစိုးရအတိမတ်ပြုတဲ့ဒီပလိုမာလက်မှတ်တွေကင်ပြီးတော့အလုပ်လုပ်ကြမှာဖြစ်တယ်အဓိကကညီမပြောချင်တာကအခုထွက်လာတဲ့ဥပဒေကတကယ်တမ်းဆိုလို့ရှိရင်ကြောက်စရာမလိုဒါအစိုးပြုထားဆုံးပဲရှိသေးတယ် confirm မဖြစ်သေးတဲ့ဥပဒေပေါ့နော်ဘာကြောင့်မလို့ဒီလိုပြောရလဲဆိုတော့ခါကြတော့တစ်ချက်ဖင်လန်နိုင်ငံအစိုးရအတိမတ်ပြုတဲ့ဒီဒီပလိုမာလက်မှတ်ကိုညီမတို့ခြင်ထားတာဖြစ်တယ်နှစ်ချက်ဒီဒီပလိုမာကိုညီမတို့ဖင်လို့တင်ပြီးမှရထားတာဖြစ်တဲ့အတွက်ကြောင့်မလို့ဘာသာစကားကအရင်ကြီးမခက်ခဲတော့သုံးချက်အပေါ်ကအချက်နှစ်ခုပြည့်စုံသွားပြီဆိုလို့ရှိရင်ဖင်လန်နိုင်ငံမှာအလုပ်တစ်ခုရဖို့ကမခဲရင်တော့ဘူးရဖို့ရခိုင်တော့ကလည်းအရင်များတယ်ကဲဒီအခုဥပဒေကိုအတည်ပြုသည်ဖြစ်စေအတည်မပြုသည်ဖြစ်စေဘာမှစိုးရိမ်နေစရာမရှိပါဘူး။ဘာဖြစ်လို့လဲဆိုတော့ညီမအပေါ်မှာပြောထားသလိုပဲဒီနိုင်ငံရဲ့အစိုးရအတိမတ်ပြုလက်မှတ်ကင်ပြီးတော့မှဘာသာစကားတွေရနေတယ်ဆိုလို့ရှိရင်အခုဥပဒေနဲ့ပတ်သက်ပြီးတော့မှဘာမှစိုးရိမ်နေဖို့မလိုဘူးလို့ညီမထင်ပါတယ်။ဒါကိုယ့်ဘက်ကနေပေါ့နော်လုံးချာရှိတာဒါဆက်လုပ်ကြဖို့ပြောချင်ပါတယ်။ဒါကတော့ညီမတစ်ယောက်တည်းရဲ့တဦးတစ်ယောက်အမြင်ကိုပဲညီမပြောကြားခြင်းဖြစ်ပါတယ်။အခုလိုအဆုံးထိကြည့်ပြီးတော့နားထောင်ပေးရတဲ့အတွက်အားလုံးကိုကျေးဇူးများကြီးတင်ပါတယ်။အားလုံးပဲကိုလက်ပါ။ညီမရဲ့ဒီ YouTube Channel လေးကတစုံတစ်ယောက်အတွက်အကျိုးရှိရတင်လို့ရှိရင်ညီမရဲ့ဒီ YouTube Channel လေးကို Like and Subscribe လုပ်ကြဖို့မမေ့ကြပါနဲ့နော်။